ေထာနမောတတ္တဗကဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသန္တရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဒုတိယံမိဗုဒ္ဓံတရဏံကိသာမိဒုတိယံမိဓမ္မံတရဏံကိသာမိဒုတိယံမိသံဃံတရဏံကိသာမိတတိယံမိဗုဒ္ဓံတရဏံကိသာမိတတိယံမိဓမ္မံတရဏံကိသာမိတတိယံမိသံဃံတရဏံကိသာမိတတိယံမိဗုဒ္ဓံတရဏံကိသာမိတတိယံမိဓမ္မံတရဏံကိသာမိတတိယံမိသံဃံတရဏံကိသာမိတရဏဂမနံပရိပုဏံအာပါဏာတိပါဒဝေရမဏိသိက္ခာပဒံသမာရိယာမိပါဏာတိပါဒဝေရမဏိသိက္ခာပဒံသမာရိယာမိအာဒိနာဒါနာဝေရမဏိသိက္ခာပဒံသမာရိယာမိအာဒိနာဒါနာဝေရမဏိသိက္ခာပဒံသမာရိယာမိအာဗျံမစရိယာဝေရမဏိသိက္ခာပဒံသမာရိယာမိမုဒ္ဒဝါဒဝေရမဏိသိက္ခာပဒံသမာရိယာမိမုဒ္ဒဝါဒဝေရမဏိသိက္ခာပဒံသမာရိယာမိဒုရာမေရယမေတ္တပမာဒဌာနာဝေရမဏိသိက္ခာပဒံသမာရိယာမိဒုရာမေရယမေတ္တပမာဒဌာနာဝေရမဏိသိက္ခာပဒံသမာရိယာမိဝိကာလဘောဇနာဝေရမဏိသိက္ခာပဒံသမာရိယာမိนิสสะกีตาวาทิตาวิตุกาทัตตนามาลากันธวิเลปนาธารณามันดนาวิบูธนาทานาเวรมณิสิกขาปดันตมาริยามิဩဇာတိယနာမဟာတိယနာဝေရမဏိသိက္ခာပဒံသမာရိယာမိဩဇာတိယနာမဟာတိယနာဝေရမဏိသိက္ခာပဒံသမာရိယာမိစီဝိတံစီဝိတံသာသမာနောပိသာသမာနောပိသိက္ခာပราหံသိက္ခာပราหံနာသသာမိနာသသာမိစီဝိတံစီဝိတံအတေကိုသာသမာနောပိသာသမာနောပိသောယညာတော်လီသောယညာတော်လီသိက္ခာပราหံသိက္ခာပราหံသီလသိက္ခာဗုဒ္ဓမြတ်ကိုသီလသိက္ခာဗုဒ္ဓမြတ်ကိုနာသသာမိနာသသာမိမစွန့်တော်ဘာဖျာမစွန့်တော်ဘာဖျာသီဓမ္မေပုံညာသီဓမ္မေပုံညာအတောခယံအတောခယံဝဟံဟောတုဣဒံဘုံညပါကံဣဒံဘုံညပါကံသဗ္ဗတ္တဒါနံသဗ္ဗတ္တဒါနံဒေမဒေမတိတရဏေနာသာထင်္ဃသမဏကတံဥပောတ္တပရမတ္တသီလံသာရုကံကတောဓမ္မအပမတေနာသံပါရိဒနေ့ဒီနေ့1389ခုနှစ်
Na yon la bi jo le yan de bi myo mogo vipadana dhamma yita ji ma se de nan je ba me mogo vipadana alobhi tiya sakan bo ye ajo ovara ni alo chi tiya li do ya tha ja ma ba นั่นน่ะไอ้อ่ะนั่นน่ะ 4 Mimi Pongan, Abnan Chima Jalo, Yana sent the Hoja Somade. Did you the Adi, Petita Zombade, this Adi, Najago Yan Jara? Erangaro, Madame Pongan, Jimalo, Amadan Kangan, a chanting of Nabide, the Ruma, Wamya Wanda, Aya Baya, Mimi Jesha Nabi Jaba, Pirama, Konaya Nashena Ijara, Ponyko and Chimiame. A day that Bomba Tenandiabo. Now, the night not about it, Guna Yasen Nigero, Ponyugur and Chimiame, Tilabe, Lot and the other chamber. Now, Nile that Adonino, Yemo Chojeno, a chain no longer beat about it. Now, San and I were, the night were the Lot and the Atua Valley May. Now, Naiwe Benavame, Nanaya Donaya. จีตรอญเสียรอพระอีหอจาทุ่มมาတော်မူတဲ့ဒေဠိပြုတ်တရားတပုတ်တော်၎င်းသုံးမုတ်သစ္စာတရားတပုတ်တော်၎င်းနာကြပါလိမ့်မယ်ပြီးတော့မှနိုင်ဝက်ပဲနာပါမယ်သုံးနိုင်ခွဲရ၄နိုင်ခွဲတရားအဲ့တော့အလုတ်ထံတရားအားထုတ်ပါလိမ့်မယ်နောက်ညနေ၅နိုင်ရနေ၆နိုင်တရားจีตรอญเสียรอพระရဲ့ဒေဠိပြုတ်တရားတော်၎င်းသစ္စာ၄ပါးတရားတော်၎င်းနာကြပါလိမ့်မယ် ပြီးတော့တဏှာကြီးကတော့နားပြီးတော့မှခေါ်နိုင်ွယ်ရှင်းနိုင်ွယ်ဒီညကိုဘုန်းကြီးကိုယ်တိုင်ချင်းမြင်မဲ့သစ္စာတရားတပုတ်နာကြပါလိမ့်မယ်အဲ့တော့ရန်ကုန်မဟုတ်ရတာဘွဲ့ချုပ်ကြီးမှာကျင်းပနေတဲ့အတိုင်းမှာပဲတဲ့ကိုရှစ်ချိန်သူတော်ကောင်းတွေကလိုက်စားခြင်းရှိတယ်လို့ဟောမိတာပါအဲ့တော့ဘုန်းကြီးတွေကအခုမှဆရာတကားတွေ့ကြုံဆုံးစည်းခွင့်ကြားကြတဲ့ဘွဲ့အရင်တော့ကစဉ်ဘုန်းကြီးကကိ
မဝေဒာကြီးမှာတနှစ်မှာတပွဲပါမန္တလေးမှာတပွဲဟောတယ်ရွှေဘုံမှာတပွဲဟောတယ်တလောက်ပဲဟောတာပါအဲ့တော့အခုကြတော့ဘာဖြစ်လို့အဲ့တော့အနေနဲ့ရရကြွားသလဲဆိုတော့ကြီးလို့ရှင်ဆရာတော်ပြည့်ဟောကြားဆုံးမတော်တော်မူတဲ့ပဋိစ္စသုံးပါးတရားတွေဒိဋ္ဌိပြုတ်တရားတွေသစ္စာလေးပါးတရားတွေကိုအဲ့တော့ကြောက်တဲ့အခါတင်းပြီးတော့မှဘုန်းကြီးကဓမ္မစေတီစီမံကိန်းနဲ့ပူဇော်နေတာတရားတစ်ပုဒ်ကိုဇီတိတစုနှုံးပုံတရားတစ်ပုဒ်ကိုဇီတိတစုနှုံးပုံအဲ့တော့ကြောက်စာကအမြင့်6ပေပေါ့အနန်3ပေပေါ့၄မျက်နာရေးလိုက်ရင်တရားတစ်ပုဒ်ပြီးသွားတယ်အဲ့တော့သုံးပေကမာနိုင်လောက်ကြီးလှုပ်ပြီးတော့မှအဘောဆယ်ပေအချင်းရှိတဲ့အဝိုင်းပေါ့အဲ့ဘောမှာရွှေရကုံဇီတိဘုံတော်နဲ့အဲပူဇော်ထားတယ်ပေါ့အကြောက်စားရဲ့အောက်ကမှကပီးပေါ့အဲ့တော့ကိုကပီးထက်ကတရားပေါ့တရားထက်ကဖရာပေါ့တရားနဲ့ဖရာကိုကောင်းကိုရွက်ထားတဲ့အတိုင်းပဲတော်တော်ကြီးညိုကိုကောင်းပါတယ်အဲ့ဒါဇေဒီတစုကိုသိန်း80နှုံးနဲ့တရားတစ်ပုဒ်ကိုဇေဒီတစုနှုံးနဲ့ပူဇော်နေတာပါဘာကြောင့်လဲဆိုဘုန်းကြီးကဒီတရားကိုအဲ့လူဘဝတုန်းက35နှစ်မှာအသက်35နှစ်မှာဒီတရားတွေ့ရတာကိုအဲ့တော့၃နှစ်လောက်ဥပ္ပိအိမ်တွေတော်တော်ကြိုးစားလိုက်လိုက်စားလိုက်တော့သူများနည်းနည်းပါးပါးဟောတာပြောတာသွားတယ်လူကြောင့်ဘဝနဲ့ဟိုရင်လိုက်ဟောလိုက်ဒီရင်လိုက်ဟောလိုက်နဲ့၃နှစ်လောက်လိုက်ဟောခဲ့တယ်52နှစ်ပြည့်ခါနေ့ကြတော့မှသာနာပေါင်းရောက်လာတယ်ဒီလိုကိုအဲ့တော့ဆရာတော်ကြီးကိုဘုန်းကြီးကအာထုမှုနဲ့လည်းကျေးဇူးဆက်နေရပြီဟောပြောမှုနဲ့လည်းကျေးဇူးဆက်ရတယ်ပေါ့အဲ့လိုလေအဲ့တော့ယဟန်ဝါတော်မရသေးဘူးအဲ့တော့ယဟန်ဖြစ်ကားသားနဲ့အမရပူရမြို့မှာ
ไอ้มาต้องว่าจ้ะรอจีรจินเสียรเปยขานองชะตัวเนาะชะตัวเนาะอมรบุรุษเนี่ยตันตรีอ่ะมกุจิตาจีมาจีสุสะขึ้นโจมมาพอเปาะกันยากเลยไอ้เฉิงก็จ้ะรอ3วา4วา5วา6วา9วา10วา6นี่หลอกตะนี่ก็4บ่4บ่ตะบ้าได้เป็นไหนเสียรพระอาจารย์ยิ้มตามาจีสุสะบีกาละพอเปาะกันยากเลยดิหลูนี่โหเออเนี่ยตะปริญญาจ้ะรอคนวาหมอกมายีบิดตัวเลย ပါဖြစ်လို့လဲဆိုတော့ဟိုထွက်ပြီးသားညာတပရိညာသာဝတိဖတ်ကြည့်ဖတ်ကြည့်သိကအာမရဘူးပေါ့ညာတပရိညာဆိုတဲ့သဘောမျိုးဟာဒီတစ္ဆာတရားမဟုတ်တရားမဟုတ်တရားနဲ့တစ္ဆာတရားနဲ့ခွဲခြားလို့မရဘူးเนาะအဲဒီတစ္ဆာတရားမဟုတ်တရားကိုတရားတစ်ခါမှတွေးကြုံစုံစည်းခြင်းတွေးကြုံစုံစည်းခြင်းမရှိသေးတဲ့ပုဂ္ဂိုလ်များလူသိမြတ်လူသိမြတ်စတင်လိုက်စားမယ်ဆိုရင်ဒီညာတပရိညာသာဝတိဖတ်လိုက်မယ်ဆိ
မယ်ရသွားစေရမယ်ခုထပ်ပြီးသားသားတို့ဖတ်ကြည့်လိုက်တော့အဲ့ဒါလိုတော့ပြည်စုံတဲ့သူသားဟိုညာတပိညာသားကမတွေ့ရပဲဘူးအဲ့ဒါနဲ့အဲ့ဒီချိန်တုန်းကတော့ဟိုဆရာတော်ဘုရားရဲ့လက်ရင်းတပည့်ကြီးတွေအမရဘူရာမြို့မှာအဲ့တော့တက်ရှိတင်ညာရှိနေတဲ့အခါဟိုမန္တလေးကပြင်းပြင်းဥထုံးလိုင်းကဥက္ကရာဖြစ်နေတဲ့အချိန်နောက်ဆရာတော်ဘုရားကြီးညတရားတွေတည်းမှာပါတယ်မောင်ထွန်းတင်းတို့မောင်ထွန်းတင်းတို့ဆိုတာအဲ့ပုဂ္ဂိုလ်တွေလည်းဂောဘကလုပ်ပြီးကလာသာနာကျိုတေဘုရွတ်ဆန်းတဲ့အချိန်ဒီလိုတွေကိုအဲ့တော့ဒီလိုပဲစကားမွေးချင်းမြင်တဲ့နေ့လေသာသာဗြဟ္မာနားနေတဲ့အချိန်မှာအဲ့တော့ဘုန်းကြီးတရင်သုံးတဲ့အကြောင်းပေါ်မှာဂောဘကတည်းရှိတာကိုဘုန်းကြီးကပြောမိတယ်ဒဂါကြီးတို့ရာတို့ထွက်ပြီးတဲ့ထွက်ပြီးသားညာတပညာသာဟုတ်တွေဖားလိုက်ရင်လည်းဘယ်ဟာမှအာရသာမတွေ့ရဘူးလို့အဲကျုပ်ကစဉ်းစားနေတယ်လို့ကိုကလည်းကိုရေးနေတော့ပါဒီတဲ့တော့ပုံပြည့်စုံမှထင်းနေလို့ဘုံညာပြောမိတာကိုအဲတော့ဆရာတော်ကြီးရဲ့တပည့်ကြီးတွေရေးပါဗျရေးပါဗျနဲ့ဝိုင်းနေတော့မှလျှောက်ထားကြတယ်အဲတော့ဘုံညာညာတရားပွဲပြင်းတဲ့မန်းလေးကိုအိုးမြောက်ပြင်းကမင်းတို့မင်းကြီးကောင်းမှုဒဝေတရားကဓမ္မယုံကြီးမှာအဲ့ညကို2နာရီ2နာရီဟောတယ်အဲ့တုန်းကတော့ညဘွဲပေါ့15ညလုံးလုံးဟောတယ်ပေါ့ဒီလိုတွေအဲ့နေ့ကိုဟိုညာထပညာရေးတယ်ပေါ့ရေးတော့လေဟိုတပည့်เจ้าသူတွေနှစ်ယောက်ရဲ့ညီတော်မဦးစင်းရဲ့သူတို့တရားနာခံထားပြီးတော့မှသူတို့သဝိုင်းထောင်တော့မှဘုံညာသူတို့ကိုအဲ့တော့ရှင်းလိုက်ပြလိုက်ပြီးတော့မှမိကုံးလေးတွေနဲ့အရေးခိုင်းလိုက်ပေါ့ဒီလိုနည်းနဲ့ရေးရတာကိုအဲ့တော့ပြည်စုံတော့ညာဒပညာစကံအခြေခံပြိသက်သုံးပါသင်္နန်းဆိုတော့ခေါင်းကြီးလေးနဲ့ရေးပြသွားတယ်ပေါ့အဲ့လေခုသာနာမဟုတ်သာနာမှာတော်တော်လေးကြီးသူများနေတယ်အဲ့တော့ဘုန်းကြီးတို့ရိတ်တာကတော့အဲ့တော့6ဝါကစပြီးမှထူထောင်ခဲ့တာအခုဘုန်းကြီး32ဝါရပြီအဲ့တော့နှစ်ပေါင်း20နဲ့6နှစ်လောက်ရှိသွားပြီပေါ့အဲ့တနည်းကို4ချိန်ပဲကျင်းပနိုင်ပါတယ်အဲ့တော့တင်းညာတစ်ချိန်ပေါ့အဲ့တော့ဘုန်းကြီးတို့ရိတ်တာဟိုယောဂီများတယ်လည်းပြောရမှာပေါ့တင့်ညာကြတော့ယောဂီတတ်မှတ်တော့တထောင်ပါပဲဒါမဲ့အဝေးကလည်းလာရတာဖြစ်တယ်ချို့ကလည်းဒီကိုစကားဝင်ညလို့လာတာမပြန်ဘူးနေရာမှာပြင်တစ်ပင်အောင်နေမယ်မြည်ဘော်နေမယ်ဒီလိုနဲ့ဇို့အာရမဝင်ကြတော့ပြန်မောင်းထုတ်လို့လည်းမဖြစ်ဘူးပေါ့ကဲနေရာရှာပိတ်တယ်နေရာရှာပိတ်တယ်ဒီလိုလက်ခံရတယ်အဲ့တော့ပုံမှန်အပြင်1250လို့1300လို့ပုံမှန်ဖြစ်နေတယ်ဒီပြီးရတဲ့တင်ညာဘွဲ့တော်လဲ1252ယောက်ရှိတယ်စည်ရင်းဝင်ပေါ့အဲဝေယဝိဇ္ဇနဲ့ပါလို့1500လောက်ရှိတယ်အဲဆုံးသားကြောင်းကြီးနဲ့တိုးချက်ထားရတယ်ပေါ့ယောဂီတထောင်ကတတုတ်ထဲကျွေးနေအောင်စည်တင်ထားရတယ်ပေါ့တော့ဓမ္မယုံကလည်းဟိုနောက်ထပ်တိုးချက်ဓမ္မအောင်ဆိုတော့မှနောက်တလုံးထပ်လောက်ရတယ်ပေါ့ဓမ္မအောင်နှလုံးတွဲကြီးပေါ့အဲ့ဒါမှဒီယောဂီနဲ့ကလုံလောက်သွားတာကိုအဲ့တော့ဓမ္မအောင်တလုံးမှာပဲဘုန်းကြီးဟောရတယ်ဟိုဘက်ကဓမ္မအောင်အတိတ်ကြတော့ဟိုဒီခစ်ပေါ် LED ကြီး6ပေ9ပေအပြာကြီးကလည်းတယ်ပေါ့နှစ်ပါးရှင်ဟောနေတဲ့ပုံစံမျိုးဖြစ်သွားတာပေါ့အဲ့လိုတွေ
Now, Wagyu Matabuaji Debo. Now, Trinjo Matabuaji Debo. Now, Biadu Matabuaji Debo. Then, my labor of Abe. At all. What range are all? Point of the Nidomia. Good, the Mazidi, the Titago, and it. Oh, Jitan is a domain of Widabo. The kind of one Yau Bimbo. She knew the Doya Jama. At all. What in Nala, Lobidia Webo. Wagon de la Lono, Togan de la Lono, Wagulago name, Yogi Songadebo. Ero, Togan Lago name, a pimebo. Trinula than dear name, a triadebo. Idiabo liver, a bidu, hardware of Webo. Eluri, Ero, Pigger and Nicamasa from my chimbarara. Toro Ligi Miavare, Yogi Aro, Nene Liver, Tananda by Melacanabo. Pigger and Nicadolosin, Yehan Yogi at Satum Babo, Amuda Yogi at Saneabo. နေစနေငါရောက်ပေါ့တိလာရှင်နဲ့မြို့သမီးက65ရောက်ပေါ့ပေါင်းဟိုတိလာရှင်နဲ့မြို့သမီးက၄၀ပေါ့ပေါင်း65ငါရောက်တလောက်ပဲလက်ခံပါတယ်အဲဓမ္မယုံပပလေဟာဟိုတောင်းနှံရနေမှာတောင်းရှူကြိုက်တဲ့ဘုံညဓမ္မယုံတိထားတာဆိုတော့တောင်းနှံကကူတွေထွင်းတာကူအလုံးမ အဲ့တော့ဒီလာမနစ်ဆိုရင်အဲ့တော့တရားထီအောင်တော့လက်ခံမှာပေါ့အဲ့တော့မျိုးသမီးနဲ့ဒီလာရှင်ကတော့ကုရှိသလောက်60လေးရောက်ပဲပေါ့အဲ့လိုဒီလာရှင်အဲ့တော့အမျိုးသားနဲ့ယဟန်ကဟိုကျန်တဲ့30နဲ့6ရောက်တော့လက်ခံနိုင်မှာပေါ့အဲ့လိုဒီအဲ့ဒီဟာကသခန်းဝင်ပြုတ်ထားတဲ့ဟာတွေကဘယ်လိုလဲဟာတွေလဲဆိုတော့မန္တလေးရဲ့သခိုင်းရဲ့အမရပူရာအဲ့ဒါကျတော့ဘုရားဟောကြားဆုံးမှာတရားသခန်းပေါ်မျို
ားဘူးဘုန်းကြီးတို့ကလည်းဟောကြားဆုံးပါတယ်တရားဘောတရားစကားဘောရက်ပြတ်မရှိဆယ်ချိန်ဝင်မှုမှလက်ခံတယ်အဝေးရကြတော့ဘုန်းတို့တရားစကားဘောမျိုးသုံးချိန်ဝင်မှုမှလက်ခံတယ်လာမယ့်နေ့ဆို၅ချိန်ဝင်မှုမှလက်ခံမှာဒီလိုနည်းနဲ့အဲတော့နှစ်လဘောဆိုတော့ပထမတစ်လတော့တော့ဒီလိုပဲမောင်းနေရတာပေါ့နောက်တစ်လကျော်သွားတဲ့အခါအချိန်ရလာကြပြီအဲလိုလေ၄နိုင်တက်ဆက်တဲ့6နိုင်တက်ဆက်တဲ့10နိုင်တက်ဆက်တဲ့ဒီလိုတွေကြိုးစားလာကြတယ်နောက်ပဲ24နိုင်24နိုင်ကို၄ချိန်လုံးမှရကြတယ်ပြီးကြတဲ့နေ့ကအဲဒီလိုတွေကြိုးစားကုန်ကြတယ်တိုက်တွန်းစာမလိုတော့ဘူးဒီလိုတွေကြီးကြီးများတဲ့တရားပွဲဖြစ်သွားတယ်ဘွာရင်းနှစ်လဘွဲပေါ့အဲလိုတွေအဲတော့ဘာဖြစ်လို့ဘုံညာအခုဟိုတရားပွဲတွေပင်နိုင်လိုက်ဟောနေရတယ်လဲဆိုတော့အဲတော့ဆရာတော်ဘုရားကြီးကိုကျေးဇူးဆက်တာအဓိကပါပဲအဲတော့ငါဒီဟောပြောမှုနဲ့လည်းအထုံမှုနဲ့လည်းကျေးဇူးဆက်နိုင်ပြီပေါ့ဟောပြောမှုနဲ့လည်းကျေးဇူးဆက်နိုင်ပြီပေါ့ရေးသားမှုနဲ့လည်းကျေးဇူးဆက်နိုင်ပြီပေါ့ဒါနဲ့လည်းအားမရဘူးပေါ့ဆရာတော်ဘုရားကြီးသုံးပါတယ်ကိုပျောက်ကွယ်မသွားသေးခြင်းမို့ပျောက်ပြတ်မသွားသေးခြင်းမို့အဲတော့တာနာမှာဘယ်လောက်ကျေးဇူးများတဲ့တရားတွေတစ္ဆာတရားတစ္ဆာတရားဆိုတော့ကတစ္ဆာတရားမှာလွဲပြီးတော့လေကျွတ်တန်းဝင်တဲ့တရားအခြားမရှိပဲကိုကျွတ်တန်းဝင်တဲ့တရားမှာတစ္ဆာတရားဖြစ်ပါမှအဲ့တော့ယနေ့ဗမာပြည်မှာတစ္ဆာတရားခေါင်းစည်းတက်ပြီးဒီကလာပြီးပြီးမိမိကြီးဟောကြားဆုံးမနေတာဖြင့်ကြီးလို့ရှင်မဟုတ်ဆရာတော်ဘုရားရဲ့ဥပနိဒ္ဒတခုတည်းပဲရှိတယ်ဆိုရင်ခမဲတို့လက်ခံနိုင်ကြမှာပါပဲအဲ့လိုဒီအဲ့တော့ဘယ်လောက်ပါနာမှာကြီးစင်းရတဲ့တရားတွေပျောက်ပြတ်မသွားသေးခြင်းမူအဲ့တော့အရင်တော့ဆရာတော်ဖိတ်တတ်တဲ့တုန်းကဆိုရင်ဟိုရခေါ်တားကြီးတွေနဲ့အတန်ကူးခဲ့ကြတယ်ပေါ့အဲ့ဒါလည်းရေရှည်ကြတော့အစီပေါဝါလာနဲ့မှုတရတဲ့နဲ့ပြည့်စည်တာပဲအဲ့တော့အဲ့ဒီရခေါ်တားဂွေးကြီးတွေနဲ့သူခေကုံကတော့ကက်ဆက်ဂွေးလေးတွေပေါ့အဲ့ဒါဒီအညာဒိသဆိုတော့ပူပြင်းနေရဒီလည်းပူပြင်းနေရပါပဲအဲ့တော့အစီပေါတာနဲ့မှုတက်တာအေးတော့လည်းမှုတက်တယ်ပူတော့လည်းအစီပေါတယ်ရေကြီးထိမ့်သိမ့်မမဖြစ်နိုင်ဘူးပေါ့နောက်အခုစီတီပြားတွေပါဒီပေါ်လာတော့လည်းဒါလည်းလက်မထူသိတော့မဟိုမໄຂမာဘူးပေါ့ဘုံရနီးမျိုးစုံကြိုးကြံကြည့်တယ်နောက်ပြီးဆိုဓာပြားတဲ့တောင်မှစဉ်းစားကြည့်တယ်အဲ့ကြသူခေမဟုတ်တော့ဘူးပေါ့နောက်ပြီးဆိုတော့မင်းတို့မင်းကြီးတည်ထားတဲ့ဟိုပိဋကတော်တွေကြောက်တဲ့ခေတ်ကတင်ပြီးတော့မှပင်သမသံဃာလာတင်ထားတဲ့ရှောက်စာပေါင်း929ကျပ်ကုသိုလ်တော်ဖရာတွေပေါ့အဲ့ဒီဟာဘုံရသွားတော့မှတတိယတော့မှဒီတိုင်းငါလဲဆရာတော်ရဲ့သုံးမတွေကိုကြောက်တဲ့ခေတ်ကတင်ပြီးတော့မှပူဇော်ရရင်တော့အကျိုးများမှာပဲလို့တာနာတော်တည်သမ်းမြတ်ကားလာပါလုံးတရီပြောက်ပြဖို့မရှိတော့ဘူးဆိုတော့မှအဲအဲ့ဒီနည်းနဲ့အခုတရားတစ်ပုဒ်ကိုဇီတိတစုံလုံးတရားတစ်ပုဒ်ကိုဇီတိတစုံလုံးနဲ့
နောက်လေ့လာကြည့်တော့လေဟိုလေဒီဆရာတော်ဘုရားကြီးနားရဲ့ဒီပတိကြောက်စာတွေကြတော့လေဟိုဒီလိုတိုက်အကြီးသားကြီးလုံတော့မှာအဆောက်အဦးကြီးကြီးဆောက်ပြီးတော့မှဟိုရတောင်နေစီသလိုစီထားတာကိုအဲ့ကြော်လေစိတ်ကအားမရဘူးနောက်မင်းတို့မင်းကြီးကုသိုလ်တော်ကြောက်စာတွေကြတော့လေနင့်နဲ့ဇေဒီငုတ်စုလေးတွေနဲ့စိတ်ထဲမှာခံညားမှုအားမရဘူးပေါ့အဲ့လိုတွေစဉ်းစားရင်စဉ်းစားရင်လေအဲ့တော့အောက်ပြင်ကနေပြီးတော့မှထီးထီးတို့ရင်ဘုန်းကြီးဇေဒီကပေ20တိတိရှိတယ်အဲ့လိုတွေအမှန်တန်တတ်တတ်ပဲပဲဖြစ်နေတယ်အဲ့လိုတွေနောက်ကြောက်ပြားတယ်လဲစိတ်ယုံလို့ပြားတယ်ဆိုတော့အမှန်တန်အစင်တန်းမြင့်တယ်အဲ့တော့ဘာအပြစ်နာသာမှမရှိဘူးနောက်ဒီခေတ်ရဲ့အားပါချက်ကကွန်ပျူတာခေတ်ဆိုတော့အကုန်လုံးအစားဆုံးကွန်ပျူတာနဲ့ပဲထွင်းသွားတော့တယ်လူကူရမလို့တော့ဘူးဒီတရားတွေကိုမမရင်းအောင်ဖတ်ကြပြီးတော့မှတိဖြတ်ပြီးတော့မှဒီထဲထည့်လိုက်ရမယ်ထည့်လိုက်ဆက်ကသူ့အတူအပြည့်ရေးသွားတယ်ခုစောတော့ဆက်တစ်လုံးထိုင်ထားတယ်ခုနှစ်လုံးထိုင်ထားတယ်တော့ကြောင့်ပါတဲ့ကိုဇီရီတစုနှုံးတော့ပြီးနေတယ်ဇီရီတစုလေးကြဘောကြောက်စာလေးကြဘောအမှန်တန်တတ်တတ်ရရတယ်အမှန်ထလာပါပါဖြစ်တယ်အဲ့တော့ကြောက်ထွင်းတာလဲထွင်းတာလဲနဲ့တယ်ပြီးတော့တခါကြာတော့ဆိုတိတ်ထားလဲတော့မပြတ်တော့ဘူးဘယ်လိုလေးအဲ့ဒါနောင်ရောက်တခါအเจ้าညီညွတ်လို့ရောက်တခါလာပြီးတော့မှជីညိုជីကြသားမအောင်ခုပြီးပြီးသားအခြေအနေကတော့ပြီးပြီးသားအနေထားကတော့20နဲ့8သူ2တန်းပြီးသွားပြီပေါ့နောက်တော့20နဲ့8သူ3တန်းပြီးသွားပြီပေါ့အဲ28သူ2တန်းဆိုတော့56သူပေါ့28သူ3တန်းဆိုတော့84သူပေါ့နှစ်ခုပေါင်းလိုက်ရင်140သူကတော့ဇင်းလုံးကျော်ပြီးပြီးသားဖြစ်သွားပြီအဲ့တော့ဇီးဒီတော့ထီးပါအကုန်လုံးတင်ပြီးသားဖြစ်သွားပြီကပီးအဲကပီးကြောက်တာလည်းအကုန်လုံးကပ်ပြီးသားဖြစ်သွားပြီနောက်တော့28သူ3တန်းအခုလုံနေပြီတဝက်လောက်ပြီးနေပြီဒီတဲ့တောက်ကြောက်တောက်ကြောက်လောက်သွားမှာပဲဘုန်းတောင်ဆောင်ကိုဖြတ်မလို့လောရတော့ဆိုတော့သူ့ဆင်းလိုက်ဆင်းလိုက်ကလေးတွေကိုအဲ့လိုလေးတွေအဲ့တော့ဇေဒီတစုကို380နှုန်းနဲ့အလူခံပြီးတော့မှပူဇော်နေတာအခုအလူရှင်ပေါင်း290ရထားပြီးပြီအဲ့တချို့တတ်နေတဲ့ပုဂ္ဂိုလ်ကျတော့ပုံမလို့မှ80တခါလဲလူတယ်ချို့ကျတော့အဲ့တော့စုပေါင်းပြီးတော့မှဆိုရပါတော့10ဦးစပ်ပေါ့10ဦးစပ်တယောက်9သိန်းထည့်လိုက်တယ်ပေါ့တစုပြည့်သွားတယ်ပေါ့ချုပ်9ဦးစပ်ပေါ့တယောက်10သိန်းထည့်လိုက်တယ်ပြည့်သွားတယ်ပေါ့14ဦးစပ်ကြောင်ပါတယ်တယောက်5သိန်းထည့်လိုက်တယ်ပေါ့ပြည့်သွားတယ်ဒီလိုတွေတချို့လည်းအရေးကြအရေးကြဆိုထားပါတော့တလောက်1သိန်းအဲ့လိုလူတာလည်းရှိတယ်အတနှစ်တော့12သိန်းပေါ့9နှစ်ခွဲ6နှစ်လောက်လူတယ်သူပြည့်သွားမှာပေါ့ဒီလိုတွေဟိုရွှေဘဝကြတော့ကျောင်းဆရာမတွေကျောင်းဆရာမတွေတော့လကလေးတွေဘာမှမကောင်းဘူးပေါ့တဲ့မဲ့10ယောက်စုလိုက်တယ်တယောက်ကတလတစ်တောက်တစ်တောက်စုတယ်တစ်နှစ်ဆိုသိန်းနှစ်ကောင်းပေါ့10ယောက်ဆိုရင်12သိန်းပေါ့ငါးနှစ်ခွဲလောက်လူရင်ပြည့်မယ်ပေါ့အဲ့အနေနဲ့ခုလူနေကြတယ်အဲ့ဒီလိုတွေအဲ့ဒါဆရာတော်ဖျက်ကြီးကိုအထီရောက်ဆုံးကျေးဇူးဆက်တဲ့လုပ်ငန်းကြီးကိုဘုံညာကြိုးပမ်းနေတဲ့သဘောပါပဲဘာကြောင့်လဲဆိုရင်ဒါနာတရားတွေသီလတရားတွေသမထတရားတွေဆိုတော့ကဖျားမပွန့်လည်းရှိတာကိုဖះပွန်းတော့လေစီကားနေတဲ့တရားတွေပေါ့တော့စက်ကြဝလာတိုင်းရှိတယ်ဖះမပွန်းရင်စက်ကြဝလာအသင်္ချင်နန္ဒလည်းဒီဒါနသီလသမထတွေရှိတယ်အဲ့တော့ဖះပွန်းတာဒီစက်ကြဝလာတခုတည်းပဲပွန်းတာကိုအဲ့တော့စက်ကြဝလာပေါ့အသင်္ချင်နန္ဒလေးကျင်းတည်းမြင့်မို့31ပုံကိုတစ်စက်ကြဝလာအဲ့စက်ကြဝလာမြေပေါ့အသင်္ချင်နန္ဒရှိတယ်အဲ့စက်ကြဝလာတိုင်းမှာဒါနသီလသမထတွေရှိတယ်ဘာကြောင့်လဲဆိုလူတွေနတ်တွေမြမာတွေရှိနေတာကိုဒီလူနတ်မြမာဆိုတာတွေကမဟုတ်ပေါ်ကြတယ်မှာမဟုတ်တာပဲဒါနသီလအကြောင်းကိမြေကလာလူဘဝနတ်ဘဝမရနိုင်ဘူးပေါ့တပ္ပဒါဘာဝနာအကြောင်းကိမြေကလာဗြဟ္မာပြည်မရောက်နိုင်ဘူးပေါ့ဗြဟ္မာဘဝမရနိုင်ဘူးပေါ့ဒီလိုတွေသို့တော်ရပင်ရညတော့လေဒါတွေကဦးနာသေးနှိမ့်ဆက်ရင်ခါတဲ့ခန္ဓာတွေလူဖြစ်တယ်နော်လေဦးနာသေးကနှိမ့်ဆက်မှာပဲနတ်ဖြစ်တယ်နော်ဦးနာသေးကချမ်းသာမပေးဘူးဗြဟ္မာဖြစ်တယ်နော်ဦးနာသေးကရက်ဆက်မှာပဲဒီလိုတွေအဲ့တော့ဦးနာသေးမလွတ်တဲ့တရားတွေကိုဘုရားကိုယ်တော်မြတ်ကြီးကအဲ့တော့သဘောကြတာမှမဟုတ်ဘူးဖះရတယ်ပွင့်လာတော့ကဒီအိုဘင်းနာပြီးတည်ပြီးနေတာလောကထဲမှာမရှိပါဘူးဆိုရင်ငါတို့ဖះရတယ်တဆူမပွင့်တာမလို့ဘူးတဲ့အဲ့ဒါလေမြင်မြင်မှတ်တာဒီအိုဘင်းနာပြီးတည်ပြီးနေတာလောကထဲမှာမရှိပါဘူးဆိုရင်ငါတို့ဖះရတယ်တဆူမပွင့်တာမလို့ဘူးတဲ့တဲ့ဖះရတယ်ပွင့်လာတဲ့ရွေးချက်ဒါတော့သဘောပေါက်သွားပြီဗောဥနာတိလွတ်စေခြင်းလို့အဲ့တော့ပထမဆုံးအပေဒီဘဥနာတိလွတ်စေခြင်းတာဗောနောက်တော့ကာမတုဂတိခုနှစ်ဘုံဥနာတိလွတ်စေခြင်းတာဗောနောက်ဗြဟ္မာဥနာသေးလွတ်စေခြင်းတာပေါ့ဘယ်ဥနာသေးမှမရသေးခြင်းပေါ့မောမနာမေတိတဲ့နိဗ္ဗာန်ရောက်ကိတ္တိညင်တို့လို့ဖះရတွေပွင့်လာတာ
ဲ့တော့ကေတင်ရေးတရားအစ်စ်ကလည်းဥနာတိလွတ်တဲ့တရားလည်းတစ္ဆာတရားတစ်မျိုးတည်းပဲရှိတယ်ဒီလိုလေအဲ့တော့တစ္ဆာတရားဆိုတော့ကအခါအားလို့သာတွေ့ရတဲ့မျိုးမဟုတ်ဘူးဖျားတစုတစုပုံတော့ဘောလာပါမှတွေ့ရတဲ့အမျိုးဒီလိုလေအဲ့တော့ဖျားဆိုတာလည်းစဉ်းစားကြည့်တယ်ဟိုဘုန်းတော်ဖျားပါရမီဖြစ်ရတဲ့၄သိချင်တဲ့ကဘာတသိမ့်တွင်မှာမှာဖျားလေးနှစ်ကြိတ်နဲ့ရှစ်စုပဲပွင့်တာအဲ့တော့ဒီတစ္ဆာတရား28ခါပဲပေါ်ဘူးတာကိုမင်းတို့တစ်ချိန်တွေ့ကြုံနေကြပြီပဲဆရာတော်ဖျက်ရည်ကျေးဇူးပေါ်ဆရာတော်ကျေးဇူးပေါ်အဲ့တော့စတတ်ပေတ္တမာရာဒီတစ္ဆာတရားဘယ်လောက်နည်းနည်းတဲ့တရားကျွတ်တန်းဝင်တဲ့တရားဥနာတိလွတ်တဲ့တရားတွေသိကြကြရမ်းသဘုံညာသာသိတဲ့အကြောင်းမရှိဘူးဘာကြောင့်ပရိယတ်တိအာနေကချုပ်တဲ့ကြတာကိုငယ်တုန်းကတော့ဘုံကြောင်းသားပါပဲဘုံကြောင်းမှာသတိနေခဲ့ရတာပါပဲအဲ့တော့သို့တော့တင်မုံကြီး3ခေါက်ပြန်ရုံလောက်တင်မုံကြီး4ခေါက်ပြန်ရုံလောက်နဲ့ဘုံကြီးတို့ကပြလာခဲ့ရတာနောက်တကြောင်ပြောင်းနေပြန်တော့လေဆယ်ဆောင်တွတ်တုတ်တော့ပဲကုန်ခဲ့တယ်ချစ်ကိုဆက်တက်မပေးဘူးဘယ်လိုဒီအဲကိုရင်လက်မုတ်ခဲ့ရဘူးအရှင်တော့ပြုခဲ့ရတယ်ကိုရင်လက်မုတ်ခဲ့ရဘူးဘာကြောင့်ငယ်သေးလို့လေကိုရင်ဟုတ်လောက်တဲ့အကျွဲ9နှစ်10နှစ်ရောက်ပြန်တော့လေအဲ့တော့ဘုန်းကြီးကြွားလေကတော့လောက်လောက်လာလာကြောင်းသားမရှိလို့ဆိုဘုမပေးပြန်ဘူးဘယ်လိုရင်းနဲ့လူပေါင်းကျင်လေခဲ့ရတာကိုအဲ့တော့35နှစ်မှာဒီတရားသတွေ့40နှစ်နဲ့ကျတော့ဒုံလဘယဟန်းနဲ့တခါမှမဟုတ်ဘူးအဲ့တော့ဝုတ်ပြန်တော့လေတခါတည်းတင်သားဝတ်တယ်တခါတည်းပြီးသွားတယ်ဒီလိုဟိုအဲ့တော့ဒီတစ္ဆာတရားကအမတန်ကြုံရခဲ့တဲ့တရားအမတန်ဆုံးရခဲ့တဲ့တရားတစ္ဆာတရားဆိုတော့အထုသိုင်းမအောင်မင်းတယ်မိမိတို့တန်တရာနဲ့များချစ်ခင်ပေါင်းတင်လာတဲ့ဒီယုံနာခန္ဓာကြီးကိုအပြစ်မမြင်မချင်းဟောတဲ့တရားတစ္ဆာတရားတို့လုံးတို့ချင်းလို့ပြောတာခန္ဓာပြစ်ပြတဲ့တရားတစ္ဆာတရားပေါ့ဖျားတွေပွင့်လာတာတစ္ဆာတဲ့ဟောကျင်လုံးလုံးပွင့်လာတာဒါမှမဟုတ်ဖျားကိုယ်တော်မကြီးဟောကျင်လုံးတရားလည်းတစ္ဆာတရားပဲဒီပေသားမီးတို့ဟောစေကျင်လုံးတရားလည်းတစ္ဆာတရားပဲဘာကြောင့်လဲဆိုရင်ခြေသားအနန္ဒာမင်းဆွေမျိုးညာတဲ့ကလည်းအစ်စ်ကျင်တာတန်းနဲ့တစ္ဆာတရားဟောပြီးပါကွာတဲ့မပြတ်မပြတ်တိုက်တွန်းတယ်အဲ့တော့ခမဲကျူတို့တန်တရာဆွေမျိုးတွေမတော်ဘူးသည်မည်သည်မရှိဘူးပေါ့အဲ့တော့တန်တရာဆွေမျိုးတွေအစ်စ်ကျင်တာတန်းနဲ့လည်းတစ္ဆာတရားဟောပြရမှာပဲနောက်ကဖရဲကနားပုံသွားဖြစ်တယ်တစ္ဆာတဲ့ဟောပြာမှာဘာကြောင့်လဲအနမတကတန်တရာမှာဘဝခန္ဓာမျိုးစုံကျင်လေခဲ့တယ်ညာမဖြစ်ဘူးတဲ့ဘဝမရှိဘူးလို့ဒါဖရဲနဲ့ဟောထားကြတာပဲအဲကောင်းတဲ့ဘဝကကောင်းတဲ့ဘက်ကပြောကြပါသလိုလေတတိသေးရွယ်လည်းဖြစ်ဘူးလားဘာပြီသို့သောပုထုဇဉ်နေပါပဲပရိသေအကတိလည်းဖြစ်ဘူးလားဘာပြီသို့သောပုထုဇဉ်နေပါပဲဒီကြောင့်တဲ့ဆက်ဂျာမင်းလည်းဖြစ်ဘူးလားဘာပြီသို့သောပုထုဇဉ်ညေပါပဲနာမင်းတရားမဲ့ဗျမမင်းလည်းဖြစ်ဘူးလားဘာပြီသို့သောပုထုဇဉ်နေပါပဲဒါကောင်းတဲ့ဘက်ကမကောင်းတဲ့ဘက်ကဆိုတော့အပေလေးပါးမှာအမြင့်ညာအင်္ဂါတော့အနေကြဘူးပိတာပုဂ္ဂိုလ်တွေအပေလူတွေ့တယ်အဲ့တော့လူဖြစ်တော့လူပြန်ဝင်စားလာတဲ့ပုဂ္ဂိုလ်တော့ရှားလိမ့်မယ်။နတ်ပြည်ကဆင်းလာတဲ့ပုဂ္ဂိုလ်ပိုရှားလိမ့်မယ်။ဗြဟ္မပြည်ကဆင်းလာတဲ့ကိုလုံးလုံးရှားလိမ့်မယ်။ဒီလိုမိဒါပါဒါကောင်းတဲ့ဘက်မကောင်းတဲ့ဘက်သုံးသွားပြီ။တမျိုးတည်းကြံတော့တယ်။ဘာတမျိုးကြံတော့လဲ။သူတော်ကောင်းတဲ့မျိုးမဖြစ်ဘူးကြသေးဘူး။သူတော်ကောင်းတဲ့မျိုးမဖြစ်ဘူးကြသေးဘူး။အဲ့တော့အပယ်လေးပါးဆိုတော့ကစားမီးကျင်နေရာမကောင်းတဲ့နေရာစားမီးကျင်နေရာတော့မှမကောင်းတဲ့နေရာတွေဘာဖြစ်လို့အမြင်နဲ့အင်္ဂါတော့အနေကြခဲ့ကြတယ်သူတော်ကမဖြစ်ဘူးကြသေးလို့ပေါ့ဘာဖြစ်လို့သူတော်ကမဖြစ်ဘူးလဲတစ္ဆာတဲ့တစ်ခါမှမစုံစည်းဘူးသေးလို့ပေါ့တစ္ဆာတဲ့နဲ့တစ်ခါမှမတွေ့ဘူးသေးလို့ပေါ့သလုံးမိထားပါတော့မှဘုရားတွေပွင့်တာတာဒီပုထုဇဉ်တွေအတွေ့သူတော်ကဖြစ်စေခြင်းလို့ဘုရားကိုယ်တော်ကြီးတာနာမူထားခဲ့တယ်ဆိုတော့ကတစ္ဆာတရားတွေပုထုဇဉ်ကရိယာလွတ်မြောက်စေတဲ့တရားတွေတန်တရာမှာတစ်ခါမှမဖြစ်ဘူးတဲ့သူတော်ကောင်းဖြစ်စီခြင်းလို့သူတော်ကောင်းတဲ့တဲ့အမှုချန်ထားကြတာဒါသာလားလို့အောက်မရမှာပေါ့အဲ့တော့ဒါနာတရားတိရာတရားတွေဟောခြင်းလို့ဘုရားတွေပွင့်လာတာမဟုတ်ဘူးဘုရားမပွင့်လက်ဒီတရားတွေကရှိနေတာပဲဘုရားပွင့်လို့လက်အထုစီပင်းနေတာပဲသူ့ကတန်တရင်းကဗုဒ္ဓဘာသာဖြည်းဖြည်းပြမဟုတ်ဘူးလားတာနာအဲ့တော့ဒီဒါနာလေးတော့နဲ့တိရာလေးတော့နဲ့တမထာလေးတော့လာဆုံးတည်နေနေမယ်အားရနေမယ်ဆိုရင်အဲ့တော့ဒီတစ္ဆာတရားမှာကျူသာနာကြပွားများအထုခြင်းမရှိသေးပဲမရှိခဲ့မရှိသေးပါဘူးကခန္ဓာရတာတွင်ကြုံတယ်ဉာဏ်သာနာပနေတယ်အဲ့တော့မိမိတို့တွေခန္ဓာရတာနာကြုံတဲ့ဘက်မှာဉာဏ်သာနာကြုံတယ်လို့မဖြစ်မနေအထုအမှားတလုံးမိထားပါအဲ့တော့ကြီးလို့ရှင်ဆရာတော်ပြီးဟောသွားဟောကြသုံးပါတော့တိစ္ဆာတရားတွေဒိဋ္ဌိပြုတ်တရားတွေအဲ့တော့ဘုန်းတို့တပည့်သားကြီးဖြစ်နေပခုံးမြောင်းတောင်ထမ်းဆောင်ပြီးတဲ့ကာလပခုံးမြောင်းတောင်ထမ်းဆောင်ပြီးဟောကြမှာလဲတိစ္ဆာတရားတွေဒိဋ္ဌိပြုတ်ဗျာတွေအဲ့တော့ဒိဋ္ဌိပြုတ်ရှင်လဲပရိသတ်သမုပ္ပါဒ်တရားနားလဲပါမှာ
သစ္စာသိခြင်းနဲ့ပရိသတ်သမားတွေကနားလည်ပါမလူရင်းတို့ရှင်ပြီးတော့ပရိသတ်သမားပါတိဖို့လူရင်းဘာကြောင့်လဲဘုရားကိုယ်တော်များကြီးကပဋိသတ်သမားတိမှတရားသေးသည်တရားသေးမှဘုရားသေးသည်သူလိုဆိုထားပြန်တာကိုအဲ့တော့ပဋိသတ်သမားတရားမှမသိနဲ့တရားသိတဲ့စင်းနဲ့မပါသေးဘူးတရားမှမသိရင်ရုပ်ပွားစိတ်နှုတ်နဲ့လာဆုံးနေမှာဘုရားသိတဲ့စင်းနဲ့မပါသေးဘူးသူလိုမိတာပါဒါမှဘုရားကိုယ်တော်များကြီးကတရားတကတရားတမပဋိသတ်သမားတိဖို့လို့အရေးကြီးတာအခြားမကြီးတော်ပဋိသုံမှာတရားနားလေတဲ့အကျိုးကျေးဇူးကိုမျိုးဘုရားကိုယ်တော်ရင်တခဏနာခေါ်ထားတယ်အဲ့ဒါမြာငုံဘုဟုကြီးမှာဘုံညာစတဲ့ဟောတဲ့ခါကာလတုန်းကအဲ့ဒါပဋိသုံမှာတရားနားလေတဲ့အကျိုးကျေးဇူးမျိုးဘုရားကိုယ်တော်များကြီးတခဏနာဟောတာဘယ်စရာတော့ဟောဘူးဘယ်စရာတော့ဟောဘူးပြီလဲလို့ဘုံညာမေးကြည့်တော့ဘယ်စရာတော့မှမဟောဘူးသေးဘူးတဲ့အဲအဲ့မှာဘုံညာတရားနောက်ဆုံးဘွယ်နောက်ဆုံးနေ့အဖြစ်နဲ့ပဋိသုံမှာတရားနားလေအကျိုးကျေးဇူးကိုမျိုးဟောခဲ့တယ်ဗောအဲ့ဒီမှာတော့ဟောခြင်းမဟောအားမှာဗောအဲ့တော့ခုမှဆရာတကသတ်တယ်တွေ့ကြုံဆုံးသီးကြတဲ့ဘွယ်ကိုအဲ့တော့အဲ့ဒီထဲမှာအဲ့တော့ကျမ်းတဲ့ဟာတွေထပါတော့နံပါတ်3အင်္ဂါကအမတန်အာဟုဘုရှိတယ်အမတန်အာဟုဘုကောင်းတယ်အာဂတော်ဣမသဓမ္မဣတိပိပဋိသုမတရားနာတဲ့အချိန်မှစ၍နိဗ္ဗာန်ရောက်သည်တဲ့အောင်ဘယ်တော့ခါကာလမြတ်မှာဘာသာမှပဲမသိတော့ပြီဒီတိချက်ကလေးကအမတန်အာဟုဘုကောင်းတယ်ဟောကြောင့်အမားတကအမားတဲ့မှာအနည်းတကအနည်းနာဆုံးတဲ့မှာဘာသာမပိတဲ့နာအနစ်နာဆုံးကိုကြက်ကြဘာသာမလေးလေးကြက်ကြအပေရွင်နဲ့လေးလေးကြက်ကြဘာသာမလေးလေးကြက်ကြအပေရွင်နဲ့လေးလေးကြောင်းတဲ့ရှိရီတို့ဗုဒ္ဓဘာသာဖြစ်ရတာခဲ့ဂုံယူကြသားမှာဂုံယူကြသားမှာတစ္ဆာတဲ့နဲ့ထိုက်တန်းတဲ့ပုဂ္ဂိုလ်တွေတစ္ဆာတဲ့ဆိုလူတိုင်းဆိုတော့ထိုက်တန်းတယ်မအောင်မကြနဲ့နော်အဲ့တော့မနုဿတ္တဘဝဒုံဘဝဆိုတာဘုရားကိုယ်တော်မြတ်ကြီးတစ္ဆာတဲ့နဲ့ထိုက်တန်းတဲ့ပုဂ္ဂိုလ်တွေကိုတမင်ရွေပြီးကလာဟောခဲ့တာတစ္ဆာတဲ့လူတိုင်းနဲ့ထိုက်တယ်တော့မအောင်မိကြနဲ့ဟုတ်ပါလားအဲ့တော့တန်တရာနဲ့ချီခင်လာတဲ့ခန္ဓာကြီးတန်တရာနဲ့ပေါင်းတင်လာတဲ့ခန္ဓာကြီးတန်တရာနဲ့ငတ်မြတ်နိုးလာတဲ့ခန္ဓာကြီးတန်တရာနဲ့ကျင်လာတဲ့ခန္ဓာကြီးတန်တရာနဲ့တွေ့တာလာတဲ့ခန္ဓာကြီးဒီခန္ဓာကြီးကိုအပြစ်မမြင်မချင်းယူစရာရတာမျိုးပက်ပက်ဆက်ဆက်ဟောတဲ့တရားညံမရှိရင်ဘယ်သူကြိုက်နိုင်မလဲဘောကိုယ်မြတ်နိုးဆုံးခန္ဓာကြီးကိုအပြစ်မြင်ရမယ်ဆိုတော့အတော်သိညံမရှိရင်ဘယ်လိုကြိုက်နိုင်မလဲဘောဘယ်လိုမိတာပါဒါမှမဟုတ်ဒီတရားပွဲမျိုးကငွေပြီးခေါ်လို့ရတယ်တရားပွဲမျိုးမဟုတ်ဘူးသူတို့နားလည်တာပါဘုန်းတော်သခိုင်းရိတ်တာကဓမ္မယုံတကာကြီးဟို6ဥနာကရွာလေးတွေွာကပေါ့အဲ့တော့ဒီတရားကြီးသူများမှသူကသဘောပေါက်လာတော့သူ့ဆွေမျိုးတွေကိုသိနေကြတာကိုလာခဲ့ကြအသွားပြန်သိငါတာဝန်ယူမယ်မင်းတို့သုံးဖို့ဆွဲလို့လည်းငါပေးအောင်မယ်လာခဲ့ကြတရားတော့မပေါ်လာဘူးမပေါ်တော့လို့ဘာပြောလဲတို့ကသူချို့မှကြိုးရမလားတဲ့ငော့လိုက်သေးတယ်နော်တလူလေးဒါမှမဟုတ်တရားတံပိုးနားမလဲတာအတော်ဆိုးတယ်နောက်ကဘုန်းတို့ဟိုတခါရင်တခါမှရင်းနေကြပါပဲအဲ့တော့ဟိုသမီး9ယောက်နဲ့ဒကမာကြီးကဒီတရားမှဒီတရားဘုန်းတို့ယဟမတွေပါပဲကျောင်းမတွေပါပဲဒကာကြီးကမပါရှာဘူးကြည်တန်းတမိသားစုတွေမှာကွဲနေလိုက်တာအဲ့တော့ဒကမာကြီးကသူ့ဒကာကြီးကိုဒီတရားပဲရောက်တင်တော့သမီးတွေကိုတိုက်တွန်းတယ်ဗောသူတို့ကပါပါတို့မာမာတို့ခေါ်တယ်အဲ့တော့ညီတို့ပါပါကိုပြောအဲ့တော့ဆရာတို့တရားစကားအဝင်ခိုက်တဲ့ကိုမာမာဆက်သိမ်းပေးမယ်လို့ပြောအဲ့လိုဟိုအဲ့တော့သမီးတွေကဝမ်းသာရပြောတာဗောပါပါဆရာတို့တရားစကားဝင်မာမာတဲ့ကိုဆက်သိမ်းပေးမှာတဲ့ဟေးတဲ့ကိုသိနေရပေးလဲမဝင်ဘူးกว่าတယ်တလူတွေအဲ့တော့ခင်ဗျားတို့ကျတော့ဘယ်သူကဘယ်နဲ့ပြပေးလဲလို့ဒီတရားဘောရောက်လာကြတယ်ကိုတတ်တာတရားတွန့်လှုပ်လိုက်တာဗောကိုယ်ပါရင်ကြီးကလှုပ်လေနှိုးတော်ထုတ်လိုက်တာပေါ့မှန်ပါပါတစ္ဆာတရားလူတိုင်းနဲ့မထိုက်တန်ဘူးမှန်ပါပါဉာဏ်ရှိတဲ့ပုဂ္ဂိုလ်များမှထိုက်တန်လားမှန်ပါပါဘယ်လိုမေးထားပါဘယ်လိုဉာဏ်ရှိရမလဲပဋိသင်္ဂမတရားနားလဲတဲ့ဉာဏ်တစ္ဆာသဘောပေါက်တဲ့ဉာဏ်ဒိဋ္ဌိပြုတ်တတ်တဲ့ဉာဏ်ဆရာသမားတောင်ဘုံညာချင်းမြင်သွားမှာနော်မှန်ပါပါအဲခင်ဗျားတို့ယူတဲ့ဘက်ကလည်းကြအောင်ယူကြပါမှန်ပါပါအဲတော့အဲ့ဗုဒ္ဓဘာသာတို့ရဲ့အထွတ်မြတ်ထားရာကနိဗ္ဗာန်ကိုနိဗ္ဗာန်ကိုသစ္စာဘောလဲတော့နိရောဓသစ္စာနိရောဓသစ္စာနိရောဓသစ္စာမမြောင်ဒုက္ခသစ္စာကကိုယ်ထားတာကိုအဲနိရောဓသစ္စာဘာနဲ့သွားမလဲမဲ့ခင်ကျင့်တဲ့ဝိပဿနာအထုသွားရမှာအဲဝိပဿနာလို့မဲ့ခင်ကျင့်လို့ခေါ်သည်တမာတိမဲ့ခင်က၃ပါးပေါ့
ပညာမေကနှစ်ပါးပေါ့မေကငါးပါးသုံးညောအထုတ်တိုင်းဒါဝိပဿနာဖြစ်နေတာပဲဒါကိုမေကအကျင့်လို့ခေါ်တယ်အဲ့တော့ဧကရဏအယံဘိတ်ကိုမေကောဆိုတော့အယံမေကောဤမေကအကျင့်ဒီသားလဲဧကရဏတကြောင်းနည်းနဲ့မောမနာမသိတဲ့နိဗ္ဗာန်ရောက်တာကိုသို့သောမေကအကျင့်နဲ့နိဗ္ဗာန်ကိုမေကအကျင့်နဲ့ကျင့်လို့မေနိဗ္ဗာန်တော့ရဲ့တည်းရဲ့ရောက်နေမှာကလားဆိုတော့အကာပဲစိတ္တတွေကကြားတွေကတားဆီးထားသေးတယ်အဲ့တော့ဏိရောဓနိဗ္ဗာန်ဆိုဏိရောဓသစ္စာမမြောင်ဒုက္ခသစ္စာကွယ်ထားတယ်ဒုက္ခသစ္စာကဖြစ်ပြက်ပဲနော်ဒုက္ခသစ္စာတခြားလားဖြစ်ပြက်ပဲလားဖြစ်ပြက်ပါဗျာအဲ့ဒုက္ခသစ္စာမမြောင်ခန္ဓာကွယ်ထားတယ်ဘယ်သူကွယ်ထားလဲခန္ဓာမမြောင်ဒိဋ္ဌိကွယ်ထားတယ်ဘယ်သူကွယ်ထားလဲဒိဋ္ဌိပါဗျာအဲဒီလိုမိထားပါဒါပြင်နောက်တစ်ခါဒိဋ္ဌိဖြုံနေနေသည်ရလဲခန္ဓာပဋိသတ်သုံးပါးတရားနားလေတဲ့ဏိမလေအချာမကြီးဒေဒီပြုတ်ချင်းဘာနာလဲအာထုံအောင်မဲပဋိစ္စသမုပ္ပါဒ်ဆိုခန္ဓာပဋိစ္စသမုပ္ပါဒ်နော်အဲ့ဒါပဋိစ္စသမုပ္ပါဒ်ဆိုလို့ခမရအဝိဇ္ဇာပိဇာသင်္ခါရမှာပဋိစ္စသမုပ္ပါဒ်လို့ညံတိတ်နေကြပြီနဲခန္ဓာကြောင့်ဟောတယ်ပဋိစ္စသမုပ္ပါဒ်ပဲပဋိစ္စသမုပ္ပါဒ်ကခန္ဓာပဲဒါပေါ့ခန္ဓာရဲ့ပဋိစ္စသမုပ္ပါဒ်ရဲ့တန်တရာရဲ့အတူတူပဲတခြားသူလို့မအောင်မင်းနဲ့ခန္ဓာရဲ့ပဋိစ္စသမုပ္ပါဒ်ရဲ့တန်တရာရဲ့အတူတူပဲဒါဖြင့်ဒိဋ္ဌိဖြုံနေသည်ရလေခန္ဓာပဋိစ္စသမုပ္ပါဒ်ကနားလဲတဲ့နေမှလည်းအချာမကြီးဟဲ့ဘုန်းကြီးကခဲလို့ခန္ဓာပဋိစ္စသမုပ္ပါဒ်ကြီးသုံသင်ပြတာသုံးမှလည်းတော့ဟုတ်လားဒိဋ္ဌိဖြုတ်ပြီးသားဖြစ်မသွားဘူးလားဖြစ်ပါပါအတိနဲ့ပြုတ်သွားမှာပေါ့အတိနဲ့ပြုတ်သွားမှာအဲ့တော့ပြုတ်ချင်တာနဲ့ပြုတ်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်သောတာပန်လို့ခေါ်သည်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်တွေကိုသောတာပန်လို့ခေါ်သည်သို့တော်သုံးမျိုးပြုတ်အောင်ပါနော်တိမုန်နဲ့ပြုတ်တော့သုလသောတာပန်တိမုန်နဲ့ပြုတ်တော့မေဂင်နာဘာနဲ့အထုပြုတော့မေဒီမာသောတာပန်မေဂင်နာဘာနဲ့ပွားမှုနဲ့ပြုတော့မေဒီမာသောတာပန်ဒီသုံးလျှောက်ကြားဘူးသေးမှာမဟုတ်ဘူးနော်နောက်ဟောရင်ပြောနေမှာဘုံညာအကျေဝေဘာရှင်းပြသွားရမယ်မေဒီမာသောတာပန်လို့ခေါ်သည်မဲ့နဲ့ဖို့နဲ့ဒီဒီပြုတော့မဟာသောတာပန်ဒီတိမှုနဲ့ပြုတ်ဘွားဆရာသမားဒါဝံမေဂင်နာဘာအကျင့်အထုတော့ပြုတ်ဘွားယောဂီတိုင်းရဒါဝံယောဂီတိုင်းကိုယ်တိုင်းထမ်းတော့ကိုယ်ပိုင်ဒါဝံမဲ့နဲ့ဖို့နဲ့ပြုတ်ဘွားဓမ္မဒါဝံတို့တောင်းအရေးသုံးပါဘုရားမေဒါပါတိတိမှုနဲ့ပြေဖို့ကဆရာသမားတောင်းဟောတိတိကိုအတိနဲ့ဖြုတ်ပေးမှာနော်အဲ့တော့ပွားမှုနဲ့ပြေဖို့ကရုပ်ရကိုယ်ရင်ထက်သောမှာကိုယ်ပိုင်တောင်းဟောအဲ့တော့မဲ့နဲ့ဖို့နဲ့ပြေဖို့ကဓမ္မတောင်းဟောအတိမှုနဲ့ပြေတော့ဘလို့ကျေးဇူးများလဲတဘွားနဝအပဲမလာဘူးဗောပွားမှုနဲ့ပြေတော့ဘဝများစွာကဘာများစွာအပဲမရောက်ဘူးဗောမင်းနဲ့ဖုန်နေပြတော့သတူဝပါဠိသာဝိဘမုဏအပေလေးပါနဲ့တေခန့်ရှင်ကပြသွားမှာပေါ့ဘယ်လိုမိဒါပါပုထုဇဉ်ဆိုတော့ခင်ဗျသာယာမနေကြနဲ့ဟုတ်လားဒိဋ္ဌိမပြုတ်သေးတဲ့ဘုပုထုဇဉ်လို့ခေါ်သည်ဘေကိဋ္တတာတခုမှမပြတ်မရှားနေတဲ့ပုဂ္ဂိုလ်တို့ပုထုဇဉ်လို့ခေါ်သည်အထူးသဖြင့်ဒိဋ္ဌိကိဋ္တတာမပြုတ်သေးတဲ့ပုဂ္ဂိုလ်တို့ပုထုဇဉ်လို့ခေါ်သည်ဘာလို့ကိဋ္တတာ7ပါး14ပါး1500ကိဋ္တတာရှိရမှာအကြံတသုံးကိဋ္တတာဒိဋ္ဌိဒိဋ္ဌိကိဋ္တတာအယက်သုံးကိဋ္တတာဒိဋ္ဌိပဲအစိုးရဆုံးကြည့်ဒေတာပြောပါဆိုရင်ဒိဋ္ဌိပဲဒီလိုမိထားပါဒါမို့ तू ကမက်ဖို့လည်းတားမယ်အပေလေးပါကိုလည်းတွန်းချမယ်အကောင်းဆုံးနေရာကိုတားနေရတဲ့ဒိဋ္ဌိအစိုးဆုံးပဲလေးပါတွန်းချရတဲ့ဒိဋ္ဌိဒိဋ္ဌိပြဖို့တော့အရေးကြီးတာအခြားမရှိဒီလိုမိထားပါဒါပြန်ဒိဋ္ဌိဖြုံနေနေစီရလေခန္ဓာပဋိစ္စသမုပ္ပါဒ်တရားနားလည်းနေမှလည်းအခြားမရှိဒီခန္ဓာပဋိစ္စသမုပ္ပါဒ်တရားနားလည်းနဲ့အသွင်သင်ပြသလိုက်တော့ဟုတ်လားသိမှုနဲ့ဟုတ်လားဒိဋ္ဌိကပြုတ်ပြီးသားဖြစ်မသွားဘူးလားတိမုန်နဲ့ဒိဋ္ဌိကိုဖြုတ်လိုက်တော့ဉာဏ်အောက်မှာရှုပေါ်ရခန္ဓာကြီးရောက်မလာဘူးလားမလာပါဘူးဗျာအဲဒါမဲ့ယုံနာခန္ဓာမှာလို့ဝိပဿနာရှုပေါ်တာအာယုံချမရှိဒါလို့မိထားပါအဲ့တော့သို့သောခန္ဓာရှုလို့ခန္ဓာတွေ့အောင်ရှုရမလားခန္ဓာရဲ့ဖြစ်ပြမြောင်ရှုရမလားအဲဖြစ်ပြဆိုလို့ခမဲတော့တခြားကြီးမအောင်မင်းနဲ့နော်ခန္ဓာမှရင်ဇာတိကစားရတာကိုဇာတိမှမဝင်ဇရာမှမဝရဘူးလားဇာတိမှမနာရဘူးလားမရဏမလမ်းမစော့ဘေးဘူးလားတန်မွေတာကဇာတိနေတာကဇရာပြာတိတေတာကသုတိတဝတခန္ဓာပြပြပါစဉ်မွေတဲ့နေတဲ့သေးတဲ့တခဏခန္ဓာပြပြပါစဉ်ဥပတိပင်ပဲဖြစ်ဒီပြပဲသို့သောနေဘဝမရသေးဘဝသေးရပြီသားနေဘဝမရသေးဘဝတော့သေးကြပြီသားမွေလိုက်ရင်သေးရမှာပဲဖြစ်တိုင်းပြမှာပဲဒီဇာတိဇရာပြာတိမရဏလေးချက်ကိုချုပ်ထားလို့ဖြစ်ပြနှလုံးနဲ့ကြံလို့အောင်မိထားပါအဲ့ဖြစ်ပြဘုဒ္ဓကသေးသားလို့ခေါ်သည်ဘာဖြစ်လို့ဖြစ်ပြတော့ဒုက္ခသစ္စာခေါ်ရတယ်ဆိုတော့ဖြစ်ပြပြက်နေတဲ့ဘောကြီးဖြစ်ပြီးတော့ပြက်နေတဲ့ဘောကြီးမမြဲတဲ့ဘောကြီးအနိစ္စဖြစ်ချင်းစီရဲ့ပြက်ချင်းစီရဲ့ပြက်နေတဲ့ဘောကြီးတော့ဒုက္ခ
မဖြစ်ပါဘူးတော့လို့မရမဖြစ်ပါဘူးတော့မှန်လို့မရအစိုးမြတဲ့ဘောကြအနတ္တဖဲဖြစ်ပြတယ်မှာအနစ်သားလဲလို့ညီမုံလေးများရှာလို့များလို့အနစ်မရှိလို့လဲအနတ္တအနတ္တကနှစ်ချက်တပြည့်အနေစားဒုက္ခအနတ္တလက္ခဏာ၃ပါးနဲ့ပြည့်စုံတော့လို့ဖြစ်ပြကဒုက္ခသစ္စာလို့ခေါ်သည်သူလိုပေါပေါတာပါဒါပြန်ရှုရမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ပြရှုရမှာကတော့တွေ့ရမှာကတော့ဖြစ်ပြပါဗျာတော်တရားရှာခန္ဓာမှာတွေ့တရားရှာအဲခန္ဓာသူတို့ခင်ဗျားတို့ဟုတ်ပါလားနာမ်ခန္ဓာက၄ပါးရုပ်ခန္ဓာက၃ပါးသလိုမိထားပါဒါပြန်ဟုတ်လားချူရမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ပြချူရမှာကတော့တွေ့ရမှာကတော့ဖြစ်ပြတရားရှာခန္ဓာမှာတွေ့ခန္ဓာမှာဘာတရားတွေရှိဖြစ်ပြတရားတွေဘယ်မှာရှိခင်ဗျာကျွတ်ဘယ်သူနဲ့အတူနေအတူနေတဲ့ခန္ဓာမှာရွှေတွေငွေတွေရှိတာဖြစ်ပြတွေပဲလားဖြစ်ပြတွေပါဘာလို့မေးဒါပါတော့ဖြစ်ပြမြင်တရားတွေ့တာစေတော့ဖြစ်ပြမြင်အောင်ယူယထာဘုဒ္ဓညံဖြစ်ပြတွေမုံတော်ယူနေပင်နာညံလိုမိထားပါအဲ့ဒီဖြစ်ပြတွေသုံးကောင်းယူမညံတောတပတိမညံဟုတ်လားအာရမဏိကာလကတောတပတိမညံအာယုမကမဖြစ်မပြတဲ့နိဗ္ဗာန်ဒီတိုင်းသွားရသေးမယ်သဘောကပေါက်ကြလားတိပ္ပတ္တသုံးဖယ်ရှားပေးမယ်အကွက်ဒိဋ္ဌိဟုတ်လားဒိဋ္ဌိကလည်းခန္ဓာကိုဆက်မကွယ်ထားဘူးလားကွယ်ထားပါတယ်အဲခန္ဓာ၅ပါးကိုဆက်ကွယ်ထားနော်နောက်ကခန္ဓာကိုခန္ဓာထဲမှာနောက်ကနိရောဓသစ္စာမမြောင်ရဒိဋ္ဌိကွယ်ထားပြီအဲဖြစ်ဖြစ်ဒုက္ခသစ္စာကွယ်ထားပြန်နေဖြစ်ဖြစ်ဟာဒုက္ခသစ္စာပဲနော်မှန်ပါဗျာလုံးမိထားပါတဲ့နိဗ္ဗာန်ကနိရောဓသစ္စာမမြောင်ဘယ်သူကွယ်ထားဒုက္ခသစ္စာကကွယ်ထားဖြစ်ဖြစ်ကဒုက္ခသစ္စာဖွက်ပြပြီးပြီမှန်ပါဗျာဘာသစ္စာကွယ်ထားလဲမှန်ပါဗျာဒုက္ခသစ္စာမမြောင်ဘယ်သူကွယ်ထားမှန်ပါဗျာခန္ဓာမမြောင်ဘယ်သူကွယ်ထားအဲဒါပေမဲ့ဒိဋ္ဌိပြုံနေနေသေးရတယ်ခန္ဓာပဋိစ္စုံမတရားနားလည်တယ်နေမလို့အခြားရှိပါမလားရှိပါဘူး။အဲခန္ဓာပဋိစ္စုံကဘုန်းကြီးကခင်ဗျားတို့ရှင်းအောင်လင်းအောင်ပြလိုက်ခင်ဗျားတို့ဟုတ်လားညံထဲမှာအတိအပြန်ဘာပြုတ်သွားမလဲ။ရှင်းပါဘူး။ညောင်းမှာဘယ်သူကြားနေမလဲ။ရှင်းပါဘူး။အဲဒိဋ္ဌိအကွယ်ငါသူကယောက်ျားမိန်းမပုတ်သက်တော့မရှိတဲ့တရားတွေဖယ်ရှားပြီးတော့ရှိတဲ့တရားခန္ဓာ၅ပါးကြမ်းမကြမ်းရဲ့ပေးဘူးလား။ရှင်းပါဘူး။အဲဒါပေမဲ့ညံအောင်မှာခန္ဓာရောက်လာပါပြီ။အဲ့ညောင်းမှာကြောက်ရခန္ဓာကိုဝိပဿနာရှုရမှာပါ။မှန်ပါပါ။ဒါဆိုခန္ဓာယူလို့ခန္ဓာတူအောင်ရှုမလား။ခန္ဓာရဲ့အတွင်းသားဖြစ်ပြမြောင်းရှုရမှာလား။မှန်ပါပါ။ဒါကရှုရမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ပြ။ရှုရမှာကတော့မှန်ပါပါ။တွေ့ရမှာကတော့ဖြစ်ပြ။ဖြစ်ပြ။ဒါပေမဲ့ခန္ဓာတွေ့ညံသွင်းရှင်ညံသွင်းကြည့်လိုက်ရင်ဟုတ်လားခန္ဓာသွားခန္ဓာပြောနေဖြစ်ပြ။ရှုတဲ့ညံကမဲ။ဘယ်လိုမေးဒါပါ။ဒါဖြစ်ပြကဒုက္ခသစ္စာရှုတဲ့ညံကမဲကသစ္စာသိနေတာကသမုဒယသစ္စာနောက်ခဏမလာပါနေတော့တာသေစာသူတို့သွားမှာဒါပေါ့ဖြစ်ပြမြောင်ယူရတာဘုရားဖြစ်ပြမြောင်ယူရတာဘုရားညံအဲ့ဖြစ်ပြတဲ့မုံတော်ယူနေပင်နာညံဖြစ်ပြတဲ့မုံတော်ယူနေပင်နာညံအဲ့ဖြစ်ပြတဲ့သုံးသောယူမညံအာယုံဘက်ကမဖြစ်မပြတဲ့နိဗ္ဗာန်သူတို့အမိထားပါဟုတ်ပါလားဒါပေမဲ့ဒီနည်းနဲ့သွားရလိမ့်မယ်အမိထားပါဒါပြင်တန်တရာမတစ်ခါမှမဖြစ်ဘူးသူတို့ကောင်းတယ်ပွဲတူးလေးကိုဆိုင်တော့ကိုချိတ်နေပြီတဲ့အော်သူများသာရုခေါ်လို့ကိုရေမပြီးဘူးနော်ကိုကိုသာရုခေါ်နေကြိုးစားနိုင်ပါမလားသူများတို့တော့ဘာဖြစ်လို့ကိုတို့တော့ဖြစ်သွားတာမဟုတ်ဘူးသူများအဘယ်တကားပိတ်လို့ကိုတကားပိတ်သွားတာမဟုတ်ဘူးတပုထုဇဉ်ကလေးကိုခင်ဗျားတို့ตาရမနေကြပါနဲ့ဆိုးဆိုးပဲပုထုဇဉ်ကဘယ်ကိလေသာတစ်ခုမှမပယ်မချနိုင်တဲ့ပုဂ္ဂိုလ်တို့ပုထုဇဉ်လို့ခေါ်သည်သူတို့အပယ်မျိုးစေအပယ်ရည်တောင်းမြေတဲ့ဒိဋ္ဌိမပြုတ်သေးတဲ့ပုဂ္ဂိုလ်ပုထုဇဉ်လို့ခေါ်သည်အပယ်လေးပါမျက်ဆုံးလို့မလို့သေးတဲ့ပုဂ္ဂိုလ်တို့ပုထုဇဉ်လို့ခေါ်သည်ဘုရားဟောနေကြသုံးမနေကြတိုင်းပြောတယ်အပေဝယံပြည့်တို့ပုရုသေလို့ခေါ်သည်အပေဝယံပြည့်တို့ဘာလို့ခေါ်သည်ဒါဆောစားပြောတယ်မဖြစ်ဘူးတော့ဘုမဖြစ်ဘူးတော့ကွာမရှိဘူးလို့ဆိုတာညာလဲတတိတေကျော်လည်းဖြစ်ဘူးလားဘာဖြစ်လို့အပေဝယံပြည့်အပေဝယံပြည့်ဒီပါပဲပရိသရိဧကရိလည်းဖြစ်ဘူးလားဘာဖြစ်လို့အပေဝယံပြည့်ဒီပါပဲလိဂျုံတင်းဆက်ကြမင်းလည်းဖြစ်ဘူးလားဘာဖြစ်လို့အပေဝယံပြည့်ဒီပါပဲနမင်းတရားနဲ့ပြန်မင်းလည်းဖြစ်ဘူးလားဘာဖြစ်လို့အပေဝယံပြည့်ဒီပါပဲဒါပေမဲ့မြမပြိမအနေမမြဲသေးတယ်လေဒိဋ္ဌိ။နတ်ပြိမအနေမမြဲသေးတယ်လေဒိဋ္ဌိ။အပေကောင်းတဲ့ဘဝကျတော့အနေမမြဲဘူးနော်။မကောင်းတဲ့ဘဝကျတော့အမြဲနဲ့အင်္ဂါသဘောအနေကြသေးတာ။သလုံးမိထားပါ။ဒါမှမဟုတ်ခင်ဗျားတို့အပေဝံပြိဘဝတာရမနေကြပါနဲ့။ဟုတ်လား။ဒီတစ်ခါဒီတာနာမျိုးနဲ့ဒီဘဝအကျိုးပြီးနဲ့ဆုံးစည်းလို့မှဒီလိုဆရာဝန်ပါဒိသမျိုးမှမှန်လို့မှဒီတစ်ခါအပေလေးပဲနဲ့ဒီကန်းရှင်ကပြောက်စည်းမရှိနိုင်ကြရင်တော့
Not that Diko Yemi duty, I mean, the joy, the pan, the pian, piano, Yale Mula, Maomi Yavane, Kuyuza Nakamaya, woo, Ula Kumadigi, Tuza Bama, Huadamo, Huadamo, Madigi, Pudana, no? Edo, Yadele Kanaya, Sikan Shida Kanayimo, woo, Minna Guruoma Pimajin, Mamma Bibi, or look, come out of Chilago Kanaya, Amakandabala. Magona man, I go look at that Kanayu. Guamanajan, Guadname, Guamadim, Guadduabine, the Lurigo, a Kanai Sicham Tajavane, Ogla, the Kanai Sicham Najan, eh? At a double jury in Sierra Bia, the Adamo Nale Debu, Kana Mitchim, and the Sierra Bianero, Ogla, at a tattoo Yabu Ato Jahi, Taminanda, Tanana Duna Mazajine, the Araba Dita Bujuza Jahi. သူတို့သုံးမှာပါလားဟိုးအဲ့တော့တံတရာမှာတခါမှမကြုံဘူးတဲ့ပြတော်ဘုံကဘွယ်တူးလေကိုယ်ဆိုင်မကိုချိန်နေပြီတဲ့အောင်ကြိုးစားမယ်အခါတဘောကပေါကြလားပါပါဘုရားဒါပေမဲ့တို့ဒီသာနာမျိုးစရကအခါအရတွေ့ရတဲ့မျိုးမဟုတ်ဘူးဒီတရားမျိုးကလည်းအမှန်နာကြတဲ့တရားမျိုးအဲ့တော့သစ္စာတရားသစ္စာတရားဆိုတာသစ္စာမသိပါဘဲနဲ့လေဘယ်သူမှကြွတမ်းမွန်နိုင်မယ်ကိုး ဒီကြွတမ်းမွန်တဲ့တရားနဲ့တွေ့ကြုံဆုံးကြီးကိုရတဲ့ပုဂ္ဂိုလ်များသည်အမှန်တန်ဘုမှန်ကြီးမားလေးသဘောပေါက်တာပါအဲ့ဒီကဒီသာနာမျိုးနဲ့ဒီဆရာမျိုးနဲ့ဒီဆရာကောင်းတဲ့နေရာမျိုးနဲ့ဒီဘွားအကျိုးပေးမယ်ဆုံးကြီးတော့မှာတခါဒီတခါအပယ်လေးပဲနဲ့တေဟန်ရှင်ကပြောင်းစင်ရင်မရှိနိုင်ကြပြန်နောက်တဲ့ဒီခွင့်ရင်းမျိုးဒုတိယမိပြန်လို့ရလိမ့်မလို့မမျိုးလင့်ထားကြပါနဲ့သဘောကပေါက်
အဲ့တော့ဟောပြောမဲ့ဆရာသမားကလည်းအထူးကျူးစားပြီးတော့တာဝန်ကြီးပေါင်းချင်းမြင်သွားမှာပါအဲ့တော့ယူရမဲ့တပည့်သားမီးတွေတို့လည်းဒကာတော်မတွေပဲဆရာတို့မလစ်မလာကျူးစားပေးကြပါအဲ့တော့ဘုန်းကြီးကအပင်မခံမိတဲ့ကလားဘုန်းကြီးဟောတယ်ပြောတယ်ကသူများလို့ဟိုတက်တက်တာကလည်းမောတာဘူးနော်အားနဲ့မှန်းနဲ့ကုသိလို့သိစေချင်တာကိုကိုယ်ပဲလူကြောင့်တရားတွေသဘောပေါက်သလိုခမောက်လည်းသဘောပေါက်စေချင်တာကိုကိုယ်ဝန်နာသည်လူကြောင့်တရားတွေနားလေပြအထုတ်တတ်တယ်လို့ခမောက်လည်းအထုတ်တတ်စေချင်တာကိုသူတို့နားလေထားပါအဲ့တော့ရတဲ့ဘဝလည်းဘာနဲ့မှမလဲနိုင်တဲ့ဘဝလေးနော်တွေ့ကြုံရတဲ့သာနာလည်းဘာနဲ့မှမလဲနိုင်တဲ့သာနာသလိုမိထားပါဒါမို့ကိုယ်နဲ့ထိုက်လို့တွေ့ရတဲ့တရားကုကျူးသားမှာပေါ့သလိုမိထားပါဒါမို့ဖျားပွင့်ရအခါကာလတော့အိန္ဒိယနိုင်ငံအဝိဇ္ဇနာကိုရည်တဲ့မိသမဒေတာကြီးမှာခုဖရာယရဏတရားယရဏတန်လာယရဏတွေကွယ်ပြောက်နေပါပြီ။ဘာဖြစ်လို့ကွယ်ပြောက်လဲ။သူတို့နဲ့မထိုက်တော့လို့ပေါ့။ဟုတ်ပါဘူး။ဒီယရဏသုံးပါးစစ်မှန်တယ်ဘယ်သူလက်ထဲရောက်နေကြလဲ။ကိုယ်နဲ့ထိုက်လို့ကိုယ်လက်ထဲရောက်လာတဲ့ယရဏကိုယ်ကုန်းချတာမှာပေါ့။ဟုတ်ပါဘူး။ဟုတ်ကလား။ဒါမှချင်းချင်းလက်ထဲရောက်မဖြစ်ကြသေးနဲ့။ချင်းလက်ထဲရောက်မဖြစ်ကြသေးနဲ့။ပြည်တန်းနဲ့ဗရဏခရမ်းညင်နဲ့လက်ထဲကိုယ်တော့မပါကြသေးနဲ့။ထိုက်တဲ့တဲ့ကသူတို့ကောင်းညာပိုက်ပြီးတော့ကြိုးစားနေကြပါသေး။တဘောကပေါကြပါလားတော့ဖရာအဆုံးမဆိုတာနာတော်ညကျုံညရကအခါကောင်းဖရာအဆုံးမဆိုတာနာတော်ညကျုံညရကအခါကောင်းဘုရားဘာသာမျိုးစင်နေသည်ဖြစ်ရကဘဝကောင်းအပင်လေးပတ်တဲ့တေကရှင်ကပြတ်သေးပြော့ဦးနာတိလူကနေပေါင်းကအကြောက်ပူသွားနိုင်တယ်တနာဘာမလေးစမ်းမြတ်မကြဘူးတဲ့တရားတပဲပြမအတိတံပေါ်လာတဲ့ဝိပဿနာလိုအထုပ်ခုနဲ့ကျုံညနဲ့အခွင့်ကောင်းအခါကောင်းမှာဘဝကောင်းညာနေတဲ့ပုဂ္ဂိုလ်တွေပြီးပြီးအခွင့်ကောင်းယူပြန်လဲလို့မခန့်ကြသေးမူ၏မိမိတို့ကိုမိမိတို့အပယ်လေးပါးပေးမှလုံးဝသိရသည်တောင်းမမေ့မလောမပေါ့မသာသောတိကြလက်ကင်တော့ရဲ့ကိုယ်စီကိုယ်စီကြိုးစားမျိုးအထွန်းနိုင်ရပါသည်ကုန်သတည်း